အားလုံးပဲမင်္ဂလာပါကျွန်တော်ဒီကsharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ Word လုပ်ပြုလုပ်ပုံနည်းနဲ့ပတ်သက်ပြီး sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ Word ကကြတော့ဗမာလောက်တာလဲဆိုကျွန်တော် Home tab alignment group တွေကဒီမှာ Word ဆိုတာရှိရပါဗျာနော်အဲ့တော့ကျွန်တော်ဒီ set ကွက်ထဲမှာစာတစ်ခုရေးလိုက်မယ်နော် BC Computer Online Training ပေါ့ဗျာနော်ဒီနေရာမှာ TRAINING နော် Computer Online Training လို့ရေးမယ်ရေးပြီးတဲ့အခါမှာဒီစာသားကိုကျွန်တော်တို့ကဒီခုလက်ရှိရေးထားတဲ့ C2 set ကွက်နော်ဒီ set ကွက်ထဲမှာတခါတည်းစန့်စေချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ Word ကိုနှိပ်လိုက်တာနဲ့စန့်သွားမှာဖြစ်ပါတယ်အဲ့လိုပုံစံမျိုးဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့က VBA ကိုသုံးမဲ့ဆို developer tab ကိုသွားလိုက်ပါသွားပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်ပြီးတဲ့အခါမှာ module 3ယူမှာပြီးတော့ right click ထောက်မယ်ပြီးရင် insert ကပြီး module တစ်ခုကိုယူမယ်ပြီးတဲ့အခါမှာခေါင်းစဉ်ကဘယ်လိုပေးမလဲဆို SAS လို့ရေးမယ်ပြီးတဲ့အခါမှာ WRAB ပြီးတဲ့အခါမှာကျွန်တော် DHT ပေါ့နော် Word လို့ရေးမယ်ပြီးရင် enter ခေါက်ပြီးတဲ့အခါမှာ range သတ်မှတ်နော် range ကဘယ် set ကွက်မှာကျွန်တော်တို့စာရေးထားတာလဲစာရေးထားတဲ့ set ကွက်ကိုကျွန်တော်တို့သတ်မှတ်ပြရမှာဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော်ဒီနေရာမှာ range လို့ရေးမယ်ရေးပြီးတဲ့အခါမှာခွင့်စားစာ double quotation ဖွင့်မယ်ပြန်ပြီးတော့ကျွန်တော်ခုနကရေးလိုက်တဲ့စာသား set ကဘယ် set ကွက်မှာလဲဆိုကျွန်တော်တို့ C2 set ကွက်မှာလုပ်ထားနော် C2 လို့ရေးမယ် double quote ပိတ်မယ်ခွင့်ပြန်ပိတ်ပြီးတဲ့နောက်မှာ dot ပြီးတဲ့အခါမှာ WRAB နော် WRAB Word နော် Word ဆိုတာလေးရွေးချယ်မယ်ရွေးချယ်ပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တို့ကDRU true လို့ရေးပေးမယ်ပြီး enter ခေါက်ဒါကကြတော့ကျွန်တော်တို့က Word လုပ်ချင်တယ်ဆို true နော် Word မလုပ်ဘဲနဲ့အဲ Word ကိုပြန်ပြီးတော့ဖြတ်ပြစ်ချင်တယ်ဆိုရင်ကျွန်တော်တို့ကဘာပြန်ပေးရမလဲဆိုဒီနေရာမှာ true ကို false ဆိုတာလေးချိန်ပေးလိုက်ရနော် sorry နော် SASC false ဒါဆိုရင်ကျွန်တော်တို့က true false ရေးတာနဲ့ Word ကိုဖြုတ်ချင်းတက်ချင်းပြန်အဆင်ပြေတယ်ပေါ့နော်ကြိုက်သလိုလုပ်လို့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တစ်ပိုင်းစီရှင်းလို့ပြီးတော့ကြည့်ကြရအောင်အဲ့တော့ဒီမှာဒီဟာလေးကိုကျွန်တော် step into နဲ့သွားလိုက်မယ်နော်ဒီမှာပထမတစ်ချက်နှိပ်လိုက်မယ် step into ဒီဟာဆိုနောက်တစ်ခါနှိပ်လိုက်တာနဲ့ကျွန်တော်ဒီကောင် Word ဖြစ်မှာဖြစ်ပါတယ်နော်အဲ့တော့သူ့ကိုနောက်တစ်ချက်ပြန်နှိပ်လိုက်တဲ့သူကပုံမှန်တိုင်းပြန်ဖြစ်သွားလိုက်မယ်နော်အဲ့တော့ကျွန်တော်တို့က VBA ထည့်ပြီးတော့ code တွေအများကြီးသုံးတဲ့အခါမှာစာသားကို Word လုပ်ခြင်း true ကိုထားတယ်ဆိုရင် Word ဖြစ်မယ် false ကိုလုပ်လိုက်တာ false ကိုထားရမယ်ဆိုရင်ကျွန်တော်တို့က Word ကိုပြန်ဖြုတ်တဲ့အပိုင်းဖြစ်ပါတယ်နော်ဒါဆိုရင်နားလည်လိုက်မယ်လို့ထင်ပါတယ် Okay အဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ